ရန်ကုန်ကနေဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကတော့အလုံမျိုးနယ်တွင်အခြေခံစားသောက်ကုန်များဈေးနှုန်းချိုသာစွာရောင်းချပေးတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရန်ကုန်နောက်ပိုင်းခရိုင်အလုံမျိုးနယ်အတွင်းရှိပြည်သူများစားဝတ်နေရေးအဆင်ပြေစေရေးနဲ့ဈေးနှုန်းချိုသာစွာဖြင့်ဝယ်ယူစားသုံးနိုင်ရေးအတွက်ဖေဖော်ဝါရီ၁၉ရက်နေ့နဲ့ခုနှစ်နာရီကအလုံမျိုးနယ်စောရံပိုင်းအနောက်ရပ်ကွက်ဒု
ကျတဲ့ဘိဒါ6000ကျက်စိတ်သားတဲ့ဘိဒါ1500ကျက်အယူအသားတဲ့ဘိဒါ1500ကျက်ကလီစာတဲ့ဘိဒါ6000ကျက်အမဲသားတဲ့ဘိဒါ1500ကျက်ဝတ်သားအစီအသားတဲ့ဘိဒါ1500ကျက်နေယူတဲ့ဘိဒါ900ကျက်နှုန်းနဲ့ရောင်းချပေးလျက်ရှိရပြင်စံကုန်တဲ့ကြီးများအဖွဲ့ရဲ့စီစဉ်မှုဖြင့်ပေါ်ဆန်း5ဘီတအိတ် 6000ရောင်းချပေးကြောင်းသိရပါတယ်။အဆိုပါဈေးရောင်းချရာနေရာတို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစန်းထွန်းမြို့နယ်စီမံတာယာအုပ်ချုပ်ရေးမှူးဦးမမောင်ထွန်းနဲ့စီမံတာယာရေးဝန်ထမ်းများကကူညီဆောင်ရွက်ပေးကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့ရှက်သွေးကပေးပို့ထားပေးဖြစ်ပါတယ်။